Hallelujah. ဘုရားခင်ကျေးဇူးတော်ချီးမွမ်းပါတယ်ဒီနေ့ဘုရားခင်နှုတ်ကပတ်တော်နဲ့ခွန်အားယူဖို့ online ကညီကိုမောင်နှမတွေအားလုံး God bless you ခဏလေးဆုတောင်းရအောင်မေတ္တာတော်ရှင်ဘုရားနာမတော်ချီးမွမ်းပါတယ်ဒီကနေ့အတွက်ကိုတော်ကိုကျေးဇူးတင်နဲ့နှုတ်ကပတ်တော်နဲ့အားယူနိုင်ပါမိအကြောင်းဘုရားသခင်ဝိညာဉ်တော်ကျွန်တော်တို့ကိုဖွင့်ပြပါအလင်းပေးပါအရောက်တိုင်းရဲ့အသက်တာမှာတည်ဆောက်စရာအကြောင်းဖြစ်စေပါသခင်ယေရှုနာမ၌ယိုသေးစွာဆုတောင်း၍အနံပါတယ်ဖဖရားအာမင်အာမင်ကျွန်တော်အနေနဲ့အားပေးခြင်း ਨੇ အဲ့ဒါပါလေဆိုတော့ဒီနေ့ဖြစ်ပြက်နေတဲ့အချိန်တွေဟာအင်မတန်မှတုံလုတ်စရာကောင်းတယ်ငြိမ်သက်ခြင်းမရှိတော့ဘူးလူတွေဟာဘာလုံးလို့ဘာကာယမှမသိဘူးအယံပဲထိတ်လန့်နေကြတယ်ဖယားရှင်ဘာပြောထားသလဲဆိုတော့46ခုမြောက်သောစာလံအပိုက်ငယ်10ကိုကျွန်တော်ဖတ်ပါမယ်ငြိမ်ဝှက်လျက်နေကြလို့ငါကဖယားသခင်ဖြစ်သည်ဟုသိမှတ်ကြလောငြိမ်ဝှက်လျက်နေကြလော့ငါကဖယားသခင်ဖြစ်သည်ဟုသိမှတ်ကြလော့အသက်ရှင်တဲ့ဖယားကဒီကနေ့ပြောတယ်ငြိမ်ဝှက်စွာနေပါအေးစေနေပါဖယားရှင်ရဲ့ရာခသိန်းကိုတတ်နိုင်နေငြိမ်ဝှက်စွာနေပါဖယားသခင်ကြီးတော်မှုကိုပြုမှာဖြစ်တယ်ဖယားရှင်အောင်းပွဲမဆမှာဖြစ်တယ်သင်ပါအတွက်စိတ်လှုပ်ရှားနေလေဖယားရှင်ကအလုံးကိုတာဝန်ယူတယ်ဖို့ဖယားရှင်ကျွန်တော်တို့ကိုမဆာမှာဖြစ်တယ်အာမင်အင်မတန်မှတုံလုတ်စရာကောင်းတဲ့အခြေအနေကိုရင်ဆိုင်ရတဲ့လူတွေတမန်ကျမ်းစာမှာအများကြီးရှိတယ်ဒါပေမဲ့ဖယားကဘာပြောလဲငြိမ်ဝှက်စွာနေပါအေးစေးစေးဘာမှမပူနဲ့အေးစေးဖယားရှင်ကလှုပ်လှုပ်လာလိမ့်မယ်ဟာလေလုယာဒီညာနဲ့ပတ်သက်ပြီးယောရှုမဆာအခန်းကြီး2ကိုကြည့်အောင်ပြည်တစားရာခက်ဆိုတဲ့အမျိုးသမီးတစ်ယောက်ရှိသူနေတဲ့မြို့ကယေရီခေါမြို့အဲ့ဒီမြို့ဟာဣသရေလလူမျိုးတွေစစ်လာတိုက်တော့မဲ့မြို့ဖြစ်တယ်။အင်မတန်ကြောက်စရာကောင်းတယ်နော်။ယေရီခေါမြို့ကြီးတစ်မြို့လုံးကိုဣသရေလလူမျိုးတွေသိမ်းပိုက်သွားလိုက်မယ်။အဲ့ဒီမြို့မှာရှိတဲ့လူတွေဟာအသက်အန္တရာယ်တွေ့ပြီ။သူတို့ရဲ့စီးစိမ်ဥစ္စာတွေအကုန်ပျက်စီးတော့မယ်။အော်အလုံးဖျက်ဆီးခံရတော့မယ်။သူတို့ဘယ်လိုလုပ်မလဲ။ယေရီခေါမင်းကြီးနဲ့တကွာတိုင်းသူပြည်သားတွေအားလုံးကြောက်ရွံ့နေတယ်။ဒါပေမဲ့ဖယားနှုတ်ကပတ်တော်ကပါလေငြိမ်ဝှက်စွာနေပါ။ဖယားနဲ့အာယူဆမ်းပါ။ဖယားရှင်အားလုံးတာဝန်ယူပါတဲ့။ဖယားရှင်အလုံးစုံကိုတတ်နိုင်တယ်။ဘာအတွက်စိတ်ညစ်မလဲ။အေးစနေဖယားရှင်ပြုမဲ့အမှုကဝိညာဉ်တွေကဖယားကိုစာငတ်နေတော်သူစီကိုဖယားရဲ့ကျေးဇူးပြုခြင်းကရောက်လာလိမ့်မယ်။အာမင်။ဝိညာဉ်တွေကနေဖယားကိုစာငတ်ဖယားကိုလိုချင်ဖယားကိုတောက်တထိုးသူစီကိုဖယားရဲ့မဆာခြင်းရောက်လာမယ်။ဟာလေလုယာ။ဒါကြောင့်ဒီနေ့ကျွန်တော်အားပေးခြင်းတယ်။ကျွန်တော်တို့ရဲ့ဝိညာဉ်တွေကဖယားကိုစာငတ်ဆမ်းမှာ။အချိန်တွေဘလို့ပဲဖြစ်နေပါစေကျွန်တော်တို့ရဲ့ဝိညာဉ်ကဖယားကိုတောက်တပါ။လိုချင်ပါဖယားမဆာခြင်းကအဲ့ဒီလူစီကိုတေချာပေါက်ရောက်လာမှာဖြစ်တယ်။အာမင်။ဒီအရာနဲ့ပတ်သက်ပြီးယောရှုမဆာအခန်းကြီးနှစ်မှာပြည်တစားရာခိုင်ကိုလူနှစ်ယောက်ရောက်လာတယ်။အဲ့ဒါဘာလို့လဲ။ယောရှုလွတ်လိုက်တဲ့တရှိုနှစ်ယောက်။အဲ့ဒီတရှိုနှစ်ယောက်ဟာပြည်တစားရာခိုင်နဲ့ဝင်သွားတယ်။ရာခိုင်နဲ့ဝင်သွားတော့ညအချိန်မှာအဲ့ဒီယေရီခေါမင်းကြီးလွတ်လိုက်တဲ့လူတွေကရာခိုင်ရောက်လာတယ်။ဟေးနေအိမ်ကိုလူစိမ်းနှစ်ယောက်ဝင်သွားတယ်။ငါတို့ပြန်အပ်။ဘာလို့လဲဆိုအဲ့ဒီလူနှစ်ယောက်ကငါတို့အတွက်အန္တရာယ်ရှိတယ်။အလိုက်ရင်အဲ့ဒီနှစ်ယောက်ကိုယေရီခေါမင်းကြီးကဘာလုပ်မှလဲတပ်ပလိုက်မှာ။ပြည်သားရာခတ်ကလေမအဘူး။ तू ဘာသိလဲ။ဒီနှစ်ယောက်ဟာဖယားသခင်လူတွေဖြစ်တယ်။အသက်ရှင်တဲ့ဖယားကိုကိုးကွယ်တော်သူဖြစ်တယ်။သူတို့ကိုဖယားသခင်မားစားမယ်ဂျေစုပြုမယ်သူတို့ကိုလက်ခံတဲ့ငါကလည်းကောင်းကြီးရှိတယ်ဒါကိုနားလေဒါနဲ့ပြည်စားရာခက်ကလေအဲ့ဒီနှစ်ယောက်ကိုအိမ်ပေါ်မှာဖွဲ့ထားတယ်ယေဒီကောမင်းကြီးလွတ်လိုက်တဲ့လူလေလာတော့ဘာပြောလဲဟုတ်တယ်တဲ့လူနှစ်ယောက်ရောက်လာတာမှန်တယ်ဒါပေမဲ့လေမိုးချုပ်တော့လေပြန်သွားတယ်ဒီမှာမရှိဘူးတဲ့ဟောလူတွေပြန်သွားတာနဲ့ရာခက်ကအိမ်ပေါ်တက်အခုနောက်နှစ်ယောက်ကိုခေါ်တယ်။နေတော့ငါဖွဲ့ထားပေးတာနော်။ဘာလို့လဲသိလား
နေတော့ကိုးွယ်တဲ့ဖယားကအံအောပွဲမဆားတဲ့ဖယားကျေးဇူးပြုတဲ့ဖယားဒီမျိုးကိုလည်းနေတော့ကိုးွယ်တဲ့ဖယားကနေတော့ကိုအနိုင်ပေးမှာနေတော့ကစစ်လာတိုက်မယ်နေတော့နိုင်မယ်ဒါကြောင့်ငါတို့တမျိုးလုံးလဲဘာဖြစ်နေလဲကြောက်နေပြီနေတော့ကိုးွယ်တဲ့ဖယားကအေးတော့ပင်လျော်တော့နှချမ်းခွဲပလိုက်တာရေတွေကိုခမ်းချောက်စေတဲ့ဖယားပြိဇာရာခက်ကပြန်ပြီးတတ်သိခံနေတာအဲ့ဒီအခန်းကြီးနှစ်မှာပဲပါတယ်ဒါကြောင့်မလို့နေတော့ဖယားကဒီပြီကိုနေတော့ကိုပေးရင်ငါကိုတော့အသက်ချမ်းသာပေးနော်ဘာဖြစ်လို့လဲနေတော့ကိုငါကွယ်ကာထားပေးတယ်အဲ့တော့တရက်ကြာရင်နေတော့စစ်လာတိုက်ရင်ငါတို့လည်းအသက်ချမ်းသာပေးအောင်ငါမောင်နှမတွေလည်းရှိတယ်ငါမိဘတွေလည်းရှိတယ်ငါတို့အမျိုးတွေလည်းရှိတယ်အသက်ချမ်းသာပေးနော်ပြောပြတယ်ဒါနဲ့ဟိုနှစ်ယောက်ကကောင်းပြီလေအသက်ချမ်းသာပေးမယ်ဂရီးပေးနော်တဲ့ပြိတ္တဇာရာကကအပေးပါတယ်တဲ့ပေးပါတယ်ပေးပါတယ်နင်းကိုငါတို့ကွယ်ကာပေးတယ်နော်ငါမိသားစုငါအမျိုးငါတို့စည်းစိမ်ကိုလည်းကွယ်ကာပေးအေးပါတဲ့ကွယ်ကာပေးပါကျင်းနော်ဒါနဲ့ဟိုနှစ်ယောက်ကပြောကွဲကပေးမယ်တော့ဟုတ်ပြီစစ်လာတိုက်ရင်ငါတို့နှစ်ယောက်တည်းလာမှာမဟုတ်ဘူးငါတို့အများကြီးလာမှာအများကြီးလာရင်ငါတို့နှစ်ယောက်ကတော့သိတယ်လေနေအိမ်ကိုဘာမှအန်တီးရမပေးဘူးဗောဒါပေမဲ့ငါတို့လူအုပ်နဲ့လာရင်သူတို့ကနေအိမ်ပဲသိမလဲနေအမျိုးတွေလည်းပဲသိမလဲအဲ့တော့သွားပြီးတော့ပြက်စီးမိမှာဗောဒါကြောင့်မလို့နေကိုတခုမာခဲ့မယ်နေအိမ်ကကြိုးအနီလေးချထားအဲ့ဒီကြိုးအနီလေးချထားငါတို့ပြန်ရင်ငါတို့လူတွေကိုပြောထားမယ်ကြိုးနီချထားတဲ့အိမ်ကိုချမ်းသာပေးပါအဲ့ဒီအိမ်ကိုမဖြတ်စည်းနဲ့အဲ့ဒီအိမ်တွေကလူတွေကိုမတတ်နဲ့ငါတို့ပြောလိုက်အဲ့တော့နင်မောင်နှမတွေနင်ရဲ့အမျိုးတွေပစ္စည်းတွေအားလုံးအဲ့ဒီကြိုးနီလေးချထားပြီးအဲ့ဒီအိမ်ထဲမှာနေကြအပြင်မှာနေရင်တော့တတ်မိရင်ငါတို့တာဝန်မယူဘာလို့လဲဆိုငါတို့မိတ်ဆွေတွေကနေကိုမသိဘူးနင်အမျိုးတွေလည်းမသိဘူးဒါကြောင့်မလို့ကြိုးအနီလေးချထားနေအိမ်မှာအဲ့ဒီအိမ်ထဲမှာခေါ်ထားအားလုံးကိုအဲ့ဒါလေးသူ့ကိုပြောပြလိုက်ပြီးတော့အဲ့ဒီသေချိုနှစ်ယောက်ပြန်သွားတဲ့အခါမှာသူတို့လူတွေအားလုံးလည်းရှင်းပြထားလိုက်တကယ်ပဲဟိုလူတွေစစ်လာတိုက်ရောချင်းတော့စစ်လာတိုက်တဲ့အခါမှာကြိုးအနီချထားတဲ့ရာခတ်ရဲ့အိမ်တယောက်မှမတတ်ဘူးသူတို့ပစ္စည်းကိုမဖျက်ဆီးဘူးသူတို့အသက်ကိုချမ်းသာပေးတယ်ကြည့်ပါချစ်တော်ညီကောင်မောင်နှမပြည်တစားရာခက်ကြုံမဲ့ပြဿနာမနေဘူးရေဒီကောင်းမျိုးမှာတမျိုးလုံးဖြက်စီးခံရမှာသေကြမှာပြည့်စည်တဲ့ဖြက်စီးမှာသူတို့တွေသေကုန်မှာဘလောက်ကြောက်စရာကောင်းလဲဒါပေမဲ့အေးဆေးပါအေးဆေးနေပါဖယားသခင်၌ခိုးလုံအားကြီးစမ်းမှာဖယားသခင်၌ငြိမ်ဝတ်စွာနေပါဖယားကအော်ဝဲတင်ကိုအဲ့ဒီအမှုရာတွေကနေကဲနှုတ်မှာဖြစ်တယ်ကြုံလာမဲ့ပြဿနာတွေကကဲနှုတ်မှာဖြစ်တယ်ကြုံလာမဲ့စင်းရဲခြင်းတွေကကဲနှုတ်မဲ့ဖရားဖြစ်တယ်တမျိုးလုံးဒုက္ခရောက်တယ်ပြိဇာရာခံမိသားစုလွတ်တယ်ဟာလေလုယာဘာကြောင့်လဲ be still ဘာကြောင့်လဲဖရားသခင်၌ငြိမ်ဝတ်စွာနေနေတယ်ချက်တော်ညီကောင်မောင်တို့မဒါကြောင့်ဒီနေ့အားပေးခြင်းနဲ့နော်တကယ်ပဲဖယားသခင်၌တင်ငင်ဝတ်စွာနေပါဝိညာဉ်တွေကဖယားကိုစာငတ်ပါဖယားကိုလိုချင်ပါတောင်းတပါမဆခြင်းကရာခတ်ရဲ့အိမ်ကိုစိုက်စိုက်မြတ်မြတ်ရောက်လာတယ်အာမင်ဒီနေ့ကျွန်တော်တို့လည်းပြာရာခတ်နေဖို့မဟုတ်ဘူးဖယားသခင်၌ငင်ဝတ်စွာနေပါဝိညာဉ်တွေကဖယားကိုစာငတ်ပါလိုချင်ပါဖယားရဲ့မဆခြင်းကလေတင့်စီကိုစိုက်စိုက်မြတ်မြတ်ရောက်လာလိမ့်မယ်ဘာတွက်မှသင်ဟာယုံကြည်ခတ်နေစရာမလိုသင်ရဲ့ဝိညာဉ်ကဖယားကိုသာစာငတ်လိုချင်နေပါဖယားမဆခြင်းသိစီရောက်လာမှာဖြစ်တယ်ဒါကြောင့်မလို့အွန်လိုင်းကခွန်အားယူနေတော့မိဘညီကောင်မောင်မများဒီနေ့ကျွန်တော်တို့ရဲ့ဟာလာမိသားစုတွေမှာအခက်ခဲကြုံနေသလားတည်နေတဲ့ဒဇုံတစ်ခုကြောင့်စိတ်ချောက်ချနေသလားပြဿနာအမျိုးမျိုးကြားနေရလို့စိတ်ထဲမှာလန့်နေသလားเยริโคမျိုးတမျိုးလုံးကြောက်နေတယ်เยริโคမင်းကြီးပါကြောက်နေတယ်ဘယ်လိုလုပ်မလဲအန်တီเยရီကြာလာနိုင်နေ
ငါတို့ဘလို့ရင်ဆိုင်မလဲအဲ့ဒီအချိန်မှာဖယားဘက်မှာဝိညာဉ်ပိုင်းကစာငတ်တောင်းတနေတဲ့သူကဘယ်သူလဲပြည့်စရာခက်သူစီကိုစိုက်စိုက်မြိုင်မြိုင်ဖယားရဲ့မဆာခြင်းရောက်လာတယ်ဟာလေလုယာအသက်ရှင်နှစ်ယောက်ဝင်လာတယ်ဒါပါပဲအဲ့ဒီလူတွေကိုအဲ့ခံလိုက်တယ်ဖယားဘလို့ကောင်းလဲဆိုတာတတ်သေးခံလိုက်တယ်အဲ့ဒီဖယားတခင်နိုင်ငိန်ဝတ်စွာနေပြီးစောင့်နေတယ်အံအောပွဲအမှုနဲ့မဆာခြင်းဒီပြည့်စရာခက်အိမ်ကိုဝင်လာတယ်မဆာခြင်းခံရတယ်ကျေးဇူးပြုခြင်းခံရတယ်ဟာလေလုယာဒါကြောင့်မလို့ဒီနေ့ကျွန်တော်အားပေးခြင်းနဲ့ဝိညာဉ်တွေကနေဖယားတခင်ကိုစာငတ်ပါလိုခြင်းပါအခြေအနေတွေပေါ်မှာကြည့်ပြီးတော့မှစိတ်မလုံရှားပါနဲ့ဖယားတခင်နိုင်ငိန်ဝတ်စွာနေပါဖယားမဆာခြင်းသစ်စီရောက်လာလိမ့်မယ်အာမင်ဒါကြောင့်မလို့ online နဲ့ခွန်အားယူနေတဲ့မိဘညီကောင်မောင်တို့မများစိတ်လှုပ်ရှားနေသလားကဘာကြီးမှာဖြစ်ပျက်နေတဲ့အခြေအနေတွေအတွက်တင်လန့်နေသလားဖယားသခင်ရဲ့လက်တော်ဟာလုံခြုံပါတယ် hallelujah amen ညီဝတ်စွာနေပါငါကဖယားသခင်ဖြစ်သည်ဟုမိတ်တော်မူ၏ဖယားသခင်နဲ့ညီဝတ်ချင်းရှိရင်အံ့ဩဖွယ်အမှုကသင်စီကိုဆက်ဆက်မြဲမြဲရောက်လာမှာဖြစ်တယ် amenဒါကြောင့်မိသားစုထဲမှာစိတ်လှုပ်ရှားနေတာတွေအသင်းတော်ထဲမှာကြောက်လန့်နေတဲ့အရာတွေစီးပွားရေးထဲမှာတုန်လှုပ်စရာသတင်းတွေကြားနေရင်အသက်တာကိုစက္ကတ်ခြင်းရှိတဲ့နေရာကနေမှတ်တည့်ရပါဖယားသခင်နိုင်ငြိမ်ဝခြင်းအာကြီးဖို့အသက်တာကိုစက္ကတ်ရအောင်အလုံးတူတူကမှတ်တည့်ရဆုတောင်းရအောင်အော်မြတ်တော်ရှင်ဖယားနာမတော်ချီးမွမ်းပါကိုတော်ကောင်းမြတ်တဲ့ဖယားယေရှုပြုတဲ့ဖယားဖြစ်ပါတယ်ကျွန်တော်တို့ကိုချစ်သနာတဲ့ဖယားဖြစ်တယ်မဆတဲ့အရှင်ဖြစ်တယ်နာမတော်ချီးမြှောက်ပါတယ်။ဖဖျားသခင်တုံလုံးစရာသတင်းနေကြောက်လန့်စရာသတင်းနေအမျိုးမျိုးကြားထဲမှာဖျားသခင်၌ငြိမ်ဝှချင်းအာယူချင်းရှိတော်သူများဖြစ်ပါမိကြောင်းကျွန်တော်ဆုတောင်းပေးပါတယ်။ဒီနေ့မတည့်ရပြီးအသက်တာကိုစက္ကန့်နေတော်သူများဝိညာဉ်တော်ဖျားသူတို့ကိုမာစပါ။ဘလို့အခြေအနေတွေပဲကြုံနေပါစေ။ဘာသတင်းတွေပဲကြားနေပါစေ။ဝိညာဉ်တွေကနေဖျားကိုခိုးလုံအာကြည့်တော်သူများစံငါလိုချင်တော်သူများဖြစ်ပါမိကြောင်းအရောက်တိုင်းရဲ့တက်တာကိုလက်တော်တဲ့အနံပါတယ်ဖခင်ရဲ့မဆာခြင်းသည်ထိုးသူထံကိုစိုက်စိုက်မြိုက်မြိုက်ရောက်လာပြီးကောင်းကြီးခံစားမှာပြုလို့ကျေးဇူးကိုချီးမွမ်းလျက်အရောက်တိုင်းရဲ့တက်တာအတွက်သခင်ယေရှုနာမ၌ယိုသေးစွာဆုတောင်း၍အနံပါတယ်ဖခင်အာမင်အာမင်သင်ပေကလူကိုနှုတ်ဆက်လိုက်ပါဖခင်သခင်၌ညီဝတ်စွာနေပါAmen. God bless you.